ပေးသက်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Data Nerding Channel ကနေအားလုံးကိုပြန်လေးကြိုဆိုလိုက်ပါတယ်ယခုညမှာနေတဲ့ One Friday Fight 22ပြိုင်ပွဲမှာ Online ဆိုင်ရဲ့ပြိုင်ပွဲ Hauntail Fighter Fan Run ဟာ Shami Adogan နဲ့ရင်ဆိုင်ထိုးသတ်ခဲ့ရပါတယ် Online ရဲ့ပြိုင်ပွဲ Hauntail Fighter Fan Run ဟာ Shami Adogan ကိုဒုတိယအချိန်မှာပဲရှုံးနိမ့်သွားပါတယ်ပထမအချိန်စတာနဲ့ Turkey Fighter တရုတ် Fighter Fan Run ကိုတိတ်တောင်းလုပ်ခဲ့ပါတယ်ပထမအချိန်တစ်ချိန်လုံးမှာ Shami Adogan ကပဲအသာစီးကစားသွားခဲ့တာပါရှမ်းမေးအာဒိုဂန်ကဖန်ရုံးကိုရောင်းဝင်ရောက်နေတဲ့အချိန်မှာဒူတိုက်ချက်တွေတော်တော်ကျန်းခဲ့ပါတယ်။ပထမအချိန်ပြီးကြတဲ့ကတရုတ်ဖိုက်တာသိမ်းမဟန်တော့ပါဘူး။ဒုတိယအချိန်စမှာရှမ်းမေးအာဒိုဂန်ကတိတ်တောင်းမလုပ်ဘဲဘော်ဒီကစ်နဲ့စပါတယ်။ရှမ်းမေးအာဒိုဂန်ဒရက်ဆာဖန်ရုံးကိုပြစ်ချက်တွေကဲနေပါတယ်။လီဗာကစ်တွေဘော်ဒီကစ်တွေကလည်းတော်တော်ကိုဖန်ရုံးအတွက်အထင်သာစေခဲ့ပါတယ်။နောက်တစ်ချက်လီဗာကစ်နဲ့ဘဲဝိုက်လက်သီးကိုဖန်ရုံးကထိထိမိမိခံခဲ့ရပြီးလီဗာကစ်ကြောင့်ဖန်ရုံးအထင်သာခဲ့ကဆက်မထိုးနိုင်ခဲ့လို့ရှမ်းမေးအာဒိုဂန်ကဒုတိယအချိန်မှာတိုင်ပွဲရနဲ့နိုင်ပွဲရရှိခဲ့ပါတယ်။တကယ်ကိုဝဲရောင်းနဲ့ဖြစ်တဲ့ fighter တယောက်ဖြစ်ပါတယ်။အကယ်၍ online ဆန်းတဲ့ရှမ်းမေးအာဒိုဂန်တို့သာပွဲဖြစ်ခဲ့ရင်တကယ်ကိုရင်ခုန်စရာကောင်းတဲ့ပွဲဖြစ်လာမှာပါ။ယခုချိန်မှာတော့ရှမ်းမေးအာဒိုဂန်ကတရုတ် fighter fan run ကိုဒုတိယအချိန်မှာပဲ TKO နဲ့အနိုင်ရရှိခဲ့ပါပြီ။သိကြတာကတော့ middleweight တန်းကို fighter ချင်းတယောက်ရောက်ရှိလာခဲ့ပါပြီ။ဆလဘီအာဂျန်ဘူလာနဲ့ Anatoly Malkin တို့ရဲ့ပွဲအကြောင်းကိုလည်းတင်ဆက်ပေးသွားအောင်မှာဖြစ်လို့ဆက်လက်စောင့်ကြည့်အားပေးကြပါအောင်ခင်ဗျာ။